ခြင်းမြတ်တဲ့အလုပ်တွေကိုလူတွေကနော်လှုပ်ချင်ကြတယ်အထွတ်ထိပ်ကိုကျွန်တော်တို့ရောက်ချင်ကြတယ်ဒါပေမဲ့ကျွန်တော်တို့တက်တာအထက်မှာယနေ့တချို့လူတွေကဘာကြောင့်မလို့မဖြစ်လာသေးတာလဲเนาะကျမတို့ဘာကြောင့်မလို့เนาะ great world နဲ့ပယ်ထဲမှာကျမတို့မရောက်သေးတာလဲဆိုရင်ဒီကျမတို့နံပါတ်1ကအစီအစဉ်မဆွဲလို့ဖြစ်တယ်ဒီနေ့ကျမတို့အစီအစဉ်ဆွဲဖို့ရန်အတွက်လိုအပ်တာဖြစ်တယ်လူတွေကဘာကြောင့် great world နဲ့ပယ်ကိုမရောက်လာဆိုအစီအစဉ်မဆွဲလို့ဖြစ်တယ်ဖယိုဖယဲပဲသွားတဲ့အခါမှာရလက်ကလည်းဖယိုဖယဲဖြစ်တယ်အစီအစဉ်ဆွဲဖို့လို့နံပါတ်2ကဘာလဲဆိုရင်ဒီနေ့ကျမတို့အလွဲတုံးနေလို့ဖြစ်တယ်ပြောကြည့်အောင်အလွဲတုံးနေလို့ဒီအရေးရောက်ကိုကျမပြောပြချင်တယ်အချို့တွေကသူတို့ရှိတဲ့အရေးချင်းကတချင်းဆိုတဲ့အရေးချင်းရှိရဒါပေမဲ့သူတို့ကဘာဖြစ်လဲဆိုရင်အဲ့ဒါကိုမလုပ်ဘဲနဲ့အချားအရာသွားလုပ်နေအဲ့ခါမှာဖြစ်လာအလွဲတုံးနေလို့သူတို့က great work နဲ့ပဲထဲမရောက်လာဘူးနားလည်လားမသိဘူးနော်နားလည်လားမသိဘူးပေတရုကငားများနေတယ်တစ်ချိန်လုံးငားများနေတယ်ဖယားကသူ့ကိုခေါ်တယ်သူမလိုက်ဘူးငားများနေတယ်ဆိုရင် तू ကထွက်ထိတ်ရောက်လာမလား great world နဲ့တိမ်မတူရောက်လာမရောက်လာဘူးတော့ဒီနေ့ပေတရုရဲ့လောက်ကငါတငါတဲ့ငါဖျက်ရမယ်လို့မဟုတ် तू ကလူရင်းဝင်ဟောရမယ်တရားဟောရမယ်လို့ဖြစ်တယ်အဲ့တရားဟောတဲ့နေရာမှာရောက်မှရေးတဲ့ तू ကအထွတ်ထက်ရောက်သွားတာဖြစ်တယ်ကောင်းတဲ့လောက်မှာပဲလုံနေဖို့ဘုရားလုံးမရှိဘူး तू ဘုရားရှင်ကရေးတဲ့ကြီးမြတ်တဲ့အလုပ်ကိုလုပ်စေချင်တယ်ဒါကျမတို့ကတချို့ကကောင်းတဲ့လောက်မှာကျင်လည်နေတယ်မိတ်ဆွေကျမတို့ပြောင်းရမယ်ဘယ်နေပြန်ပြောင်းမယ်ဒီနေ့ကျမတို့ကြီးမြတ်တဲ့အလုပ်ကိုလုပ်ဖို့ပြောင်းရမယ်เอลิเชียเลทွန်ရမှာမဟုတ်ဘူးเอลิเชียနမိတ်လက္ခဏာလောက်ရမှာဒါပေမဲ့ तू ဘာဖြစ်လဲယနေ့เลทွန်တဲ့အလုပ်မှာ तू အကြိုက်အချိန်ပေးပြီးလုပ်နေမိတ်ဆွေပြောင်းရမှာယနေ့တင့်ကိုတင်ပြန်ဆန်းစစ်ပါငါ့ကိုဘုရားသခင်ဘယ်နေရာပေါ်တာလဲငါမယ်ဘယ်နေပယ်မှာငါ့ရဲ့အသက်တောင်မှာပြန်ပြီးပါယနေ့အလုပ်လုပ်ရမှာတရားကိုကျွန်တော်တို့ပြီးဖို့လိုအပ်တာဖြစ်တယ်တချို့တွေကလုပ်ရမယ့်အရာမလုပ်ပဲမလုပ်ရမယ့်အရာသွားလုပ်နေတဲ့ချိန်မှာယနေ့ great work နဲ့ပယ်ထဲမရောက်လာဘူး good work မှာလည်း तू ကတန့်နေတာဖြစ်တယ်နောက်တစ်တတိယတစ်ခုအဲ့ဒီအရာကပါလဲဆိုရင်ဖိနှိပ်ချင်းခံရတဲ့သူတွေဖြစ်တယ်ပြီးတော့ထောင်ချောက်ထဲရောက်တယ်အဲ့ဒါကဘယ်လိုမျိုးလဲဆိုရင်အဲဖယားခင်ကကိုယ့်ကိုအမှုတော်ဆောင်ဖို့ခေါ်တယ်တိတယ်ဒါပေမဲ့မိဘတွေကအမှုတော်မဆောင်ခံဒီနေ့ तू passionate ဖြစ်နေတဲ့အရာမဟုတ်ဘဲနဲ့တခြားအရာလုပ်နေရလို့လေနားလည်လားမသိဘူးနော်ဒီထဲမှာတော့ရှိလားမသိဘူးအာမင်မရှိဘူးလို့အပ်တယ်အာမင်ဒီနေ့တချို့ကအချုပ်ကြတယ်အချုပ်ကြတယ်ဆိုတာဟိုထောင်ကြနေတာပြောနေမှာမဟုတ်မိသားစုတွေရဲ့ဖိနှိပ်ခြင်းတို့မဟုတ်လည်းတကကဦးလေးအတော်တွေအဆွေမျိုးတွေရဲ့ဒီနေ့သူတို့ရဲ့ချုပ်ဘာလဲထိန်ချုပ်မှုခံရတဲ့အခါမှာကိုလှုပ်ချင်တဲ့အရာမလှုပ်ရဘဲနဲ့မိဘတွေရဲ့သဘောတွေပဲလိုက်လှုပ်တဲ့အခါမှာကိုကထူးချွန်တဲ့လူမဖြစ်လာဘူးအထွတ်ထိပ်ကိုမရောက်နိုင်ဘူးအကြောင်းအားပေးချင်တယ်မိဘတွေရှိနေကိုတားသမီးတွေရဲ့စုချေးစုကိုကြည့်ပြီးမှဒီနေ့ပန့်ပိုးပေးဖို့လိုအပ်တယ်ဒီနေ့အချို့ရောလူတွေကဘယ်လိုမျိုးပါဘယ်လိုမျိုးနေပယ်မှာကြုံတွေ့နေရလဲဆိုကိုပိုင်ဆုံးဖြတ်ချက်မရှိဘူးပြက်သားတဲ့ဆုံးဖြတ်ချက်မရှိလို့ပြက်သားတဲ့ဆုံးဖြတ်ချက်ရှိဖို့လိုအပ်တယ်ပေတရုကဘာဖြစ်လဲယနေ့တန်တရားဟောဖို့ရန်အတွက်နော်အမှုတော်ဆောင်ဖို့ရန်သူပါလို့ရသူရဲ့နော်ငားဖက်နဲ့တင်းမောနဲ့ငားတွေအလုံးထားခဲ့ရတာဖြစ်တယ်ယနေ့ကျမတို့တခုခုတော့ယူရမယ်ဘဝမှာအမြဲတမ်းသစုံတခုတော့ယူချေရတာကြီးပဲအဲ့ဒီမှာကျမတို့ good work တဲ့မှာပဲမကြည့်နေပါနဲ့ great work ကြီးမြတ်တဲ့အလုပ်ကောင်းမြတ်တဲ့အလုပ်တွေမှာရွေးချယ်ဖွဲ့တယ်ကျမတို့တချို့အရာကိုစွန့်လို့ရဖို့လိုတယ်ဒီနေ့ကျမတို့ဖျားရခင်ခိုင်းတဲ့အရာကိုလုပ်ဖွဲ့တယ်ကျမတို့တွားဖွဲ့ရတော့လိုအပ်တာဖြစ်တယ်မိတ်ဆွေ great work တဲ့မှာတွားခြင်းသင်ဟာ stable ဖြစ်ဖို့လိုတယ်တတ်မှတ်ထဲရှိနေဖို့လိုအပ်တယ်တချို့ကတတ်မှတ်ထဲမရှိဘူးခဏနေဆိုရင်သမီးဟင်းချက်တဲ့နေရာ mastership ဖြစ်ခြင်းခဏဆိုအဆူရောပြန်ဖြစ်ခြင်းအခဏဆို guitar တီးရလို့ဖြစ်ခြင်းဟာခဏဆိုရင်တော့ငါစာရေးဆရာဝန်လို့ကောင်းပါတယ်ဟုတ်လား तू ပဲတစ်ချိန်လုံးပြောင်းနေတာခဏနေဆိုဟိုအလုံးလောက်လိုက်ဒီအလုံးလောက်လိုက်ဘေးရာက तू လည်းမသိဘူးဖြစ်နေဖျားတော်မဖျားတစ်ခင်တော်မ तू ကောင်းချီးပေးတော့မယ်ဆို तू ကဘေးရာကိုအလုံးနေတာဖျားတော်ကောင်းရှုပ်ကုန်တာခဏနဲ့ဂီတာတီးတော့မလို့ခဏဟင်းချက်တော့မလို့နဲ့အခဏစာရေးတော့မဘေးရာကောင်းချီးပေးရမယ်ဘေးရာဖျားတစ်ခင်တည့်အထွတ်ထိပ်ကိုရောက်ထားမှလည်းတချို့လည်းအလိုဖြစ်နေတယ်ခံစားချက်အသက်ကြအရင်များတယ်မိတ်ဆွေအဲ့ဒီအရာကကျမတို့ဘဝကိုဆုံးရှုံးစေတာဖြစ်တယ်တတ်သမှတ်တဲ့ဖြစ်မှုကိုလိုအပ်တာဖြစ်တယ်အချိန်ပြုံးတာဘာတွေနဲ့အချိန်ပြုံးလဲတလား entertainment တွေနဲ့အချိန်ပြုံးတာ Facebook တွေနဲ့အချိန်ပြုံးတာလေဇက်ကားကြည့်ရတဲ့အချိန်ပြုံးတာလေတချို့တွေကဘာဖြစ်လဲတငယ်ချင်းနဲ့ပါတီတက်တာအချိန်ပြုံးတာလေတငယ်ချင်းနဲ့မုန်းလို့စားပြီးအချိန်ပြုံးတာလေဘာအရင်မကြည့်တဲ့အရာတွေနဲ့အချိန်ပြုံးတာလေမိတ်ဆွေအချိန်မပြုံးဘူးအချို့တွေက great work ကိုဘာကြောင့်မရဆို good work ထဲမှာအချိန်ပြုံးနေကြတယ်ဖြစ်တယ်အချင်းစွာအရန်တံမျိုးရှိတာဖြစ်တယ်ရတာချင်းအတူတူကျမတို့အကောင်းဆုံးအသုံးချမှာဖြစ်ပါတယ်